လက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးစစ်ရေးအခြေအနေတွေကြောင့်ຫນွေဦးတော်လှန်ရေးနဲ့တိုင်းရင်းသားလွမြောက်မှုတော်လှန်ရေးတွေဟာတတားထက်ပေါင်းစည်းနိုင်ခဲ့ပြီလို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမ္မတဒူဝါလက်ရှိလကပြောပါရယ်ဒီသတင်းကိုတော့ကုဆိုးဝေးကတင်ဆက်ပေးထားပါရယ်အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့73မြေဆောင်2024အစိုးရဖွဲ့အစည်းအဝေးမှာ NUG ယာယီသမ္မတဒူဝါလက်ရှိလကထက်သွင်းပြောကြားသွားတာဖြစ်ပါရယ်လက်ရှိဒီဆဲခင်ချင်းမှာຫນွေဦးတော်လှန်ရေးနဲ့တိုင်းဒါလွတ်မြောက်မှုတော်လှန်ရေးတွေဟာတတားဒီပေါင်းစည်းနိုင်ခဲ့တာကိုကျွန်တော်တို့အားလုံးလက်ကမ်းချူဆူကြောင်းပြောကြားချင်ပါတယ်အခုလိုပေါင်းစည်းနိုင်ခဲ့တဲ့အတွက်လာမယ့်2025ခုနှစ်မှာမျော်မဲနိုင်မဲ့တော်လှန်ရေးလက်တွေရရှိအောင်ဝင်းဆက်မမိနဲ့စနစ်တကျတည်ဆောက်ထားဖို့လိုတယ်လို့ NUG ယာယီသမ္မတဒူဝါလက်ရှိလကဆက်ပြောပါတယ်လူမျိုးတော်လှန်ရေးမှာအတိတ်ကဒီမိုကရေစီတော်လှန်ရေးကျောင်းသားတော်လှန်ရေးလူထုတော်လည်းတိုင်းသားတော်လည်းစတဲ့တော်လည်းအတိတ်ရဲ့နောက်ွယ်ကကျေစုပြုတ်မှုတွေရှိခဲ့လို့သာမျိုးဦးတော်လည်းလိုက်ဟာအမြင့်မားဆုံးဒီရဲ့အထိရောက်ရှိခဲ့တယ်လို့ပြောနိုင်ပါတယ်။ဒါကြောင့်အချိန်ခါကောင်းတဲ့အခွန်ခါကောင်းကိုအလဲနဲ့ထားစဉ်းစားပြီးလူထုအတွက်အကောင်းဆုံးသောတော်လည်းရလတ်တွေထပ်မံဆောင်ခြင်းပေးဖို့အထူးမေတ္တာရက်ခံလိုပါတယ်။နောင်လာမဲ့2025ခုနှစ်မှာမျော်မှန်းနိုင်မဲ့တော်လည်းရလာသူကိုအခုချင်းကလေးကနဲ့ကိုယ်စစ်ပြီးမြင့်စနစ်တကျတည်ဆောက်ထားဖို့လူချောင်းပြောချင်ပါတယ်အာနာရှင်စနစ်မြင့်ပြည့်ရေးအတွက် NUG အနေနဲ့လက်ရှိຫນွေဦးတော်လည်းရင်းမှာတိုင်းသားလက်နက်ကင်တော်လည်းရင်းအဖွဲ့အစည်းတွေဖြစ်တဲ့ကရင်မျိုးသားစီယုံ KNU ချင်းမျိုးသားတပ်ဦး CNF ကရင်အမျိုးသားတိုးတက်ရေးပါတီ KNPP စားတဲ့အဖွဲ့အစည်းတွေနဲ့လက်တွဲလှုပ်ဆောင်နေတယ်လို့ထုတ်ပြန်ပြောဆိုထားပါတယ်။ဒါအပြင်နာမည်ဖော်ပြလို့မရတဲ့တခြားလက်နက်ကင်တော်လှန်ရေးအဖွဲ့အစည်းတွေနဲ့လည်းလက်တွဲလှုပ်ဆောင်တာတွေရှိတယ်လို့ပြောပါတယ်။အခုဆိုရင်မြန်မာနိုင်ငံမြောက်ပိုင်းအေရီးယားတစ်ခုလုံးရဲ့တော်လှန်ရေးတပ်ဦးဖြစ်တဲ့ကချင်လွတ်မြောက်ရေးတပ်မတော်ရဲ့ခုခံတော်လှန်ရေးရလက်တွေဟာအင်မတန်အားရကျဉ်းစရာကောင်းတာကိုလည်းချင်းချင်းရှာရှာတွေ့ရမှာဖြစ်ပါလေကျွန်တော်တို့မြို့သားညီညွတ်ရဲ့ဆွေအနေနဲ့လည်းကချင်လွတ်လပ်ရေးတပ်မတော်နဲ့အပြည့်အဝပူးပေါင်းဆောင်ရွက်ဖို့အစဉ်တစိုက်ကြိုးစားအားထုတ်နေပါတယ်မြို့သားညီညွတ်ရဲ့ဆွေအ NUG ဟာနှွေဦးတော်လည်းတစ်ခုလုံးရဲ့ကန်ချမာနဲ့ဆက်ဆက်ပြီးဖြစ်တည်နေတဲ့အစိုးရအဖွဲ့ဖြစ်တယ်ဆိုတာကိုသတိချက်ဖို့လိုအပ်တယ်လို့ပြည်သူလူထုတွေကလည်းသူတို့တွေရဲ့အသက်အိုးအိမ်စည်းစိမ်နဲ့အနာဂတ်ကန်ချမာကိုအနှံ့ထားကြတယ်ဆိုတာကိုမမေ့ကြဖို့လေ NUG ရိုက်သမ္မတကတိုက်တွန်းထားပါတယ်